တကြံရုံးပရဲ့ကာလမတိုင်မီအဝေးပြေးရထားလက်မှတ်ကတွေမှောင်ခိုးရောင်းဝယ်တာတွေမရှိအောင်ထိန်းချုပ်အရေးယူသွားမှာဖြစ်တယ်လို့မြို့မီရထားဌာနကပြောဆိုလိုက်ပါတယ်တရင်ကိုတော့စိုးဥစွာကပြဖို့ထားပါခင်ဗျာနေဝေးခီးသွားတယ်များတယ်တကြံပွဲတော်ကာလရုံးပရဲ့မတိုင်မီရပိုင်းအတွင်းမှာအမြင့်ရထားလက်မှတ်ခနှုံးထားတွေကိုပုံမှန်စင်းနှုံးတိုင်းရောင်းချသွားမှာဖြစ်ပြီးတော့မှောင်ခိုးရောင်းဝယ်သူတွေကိုအရေးယူဆောင်ရွက်တာတွေလှုပ်ဆောင်သွားမယ်လို့မြို့မီရထားဌာနကပြောပါတယ်ကျွန်တော်တို့မြို့မီထားအနေနဲ့နော်ဟိုလက်ရှိပုံမှန်ရောင်းနေတဲ့လက်မှတ်ခနှုံးထားတွေတိုင်းပဲနော်ခီးတယ်များကိုရောင်းချပေးသွားမှာဖြစ်ပါတယ်လားလို့ပဲကျွန်တော်တို့ဝန်ထမ်းအနေနဲ့ပတ်သက်ပြီးတော့လည်းနော်ကျွန်တော်တို့ဒီလိုမှောင်ခိုးမှုတွေမဖြစ်အောင်ကျွန်တော်လက်မှတ်ရောင်းဌာနတွေပါเนาะကြိုတင်ပြီးတော့မှလက်မှတ်ရောင်းဌာနတွေမှာကျွန်တော်သက်ဆိုင်ရာတာယာရှိများเนาะကြီးကြပ်ရေးဝန်ထမ်းများနေပြီးတော့မှเนาะကြက်မှတ်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ဒါအပြင်လက်မှတ်မှောင်ခိုးရောင်းချမှုတွေမဖြစ်ပွားရအောင်မြမမိထားအနေနဲ့အထူးရထားတွေပြည့်စွတ်မယ်လို့လည်းမြမမိထားဌာနကပြောပါတယ်အဓိကတော့အဲ့ဒီကြာမတိုင်ခင်ကာလမှာခီးတယ်ကเนาะများတယ်เนาะခီးတယ်သွားခြင်းနဲ့ခီးတယ်ကများတယ်များတဲ့ခါကျတော့ဒမဲကများတယ်အဲ့ကျွန်တော်တို့ဘက်က supply ကနည်းနေတာเนาะလက်မှတ်ပေါင်ပို့မှုတွေအဲ့ဒီကာလတွေကဖြစ်ပေါ်လာတာเนาะအဲ့တော့အဲ့ဒီဟာကိုကျွန်တော်တို့ကဘယ်လိုကြော်ရမလဲဆိုတဲ့အကြောင်းเนาะပြေးဆွဲနေတဲ့ယထားတွေပုံမှန်ယထားတွေတဲ့ကိုပို့ပြီးတော့မှအထူးယထားတွေပြေးလိုက်ခြင်းအပြင်ကျွန်တော်တို့ဥမာယထားစီးခြင်းတဲ့လူကဥမာ2000ရှိတယ်ဆိုရင်ဒီ2000လုံးကိုကျွန်တော်တို့ကလက်မှတ်ရအောင်စီစဉ်ပေးနိုင်တယ်ဆိုရင်ဒါပေါင်ပို့ဈေးွက်ကပတ်ရောက်ပါเนาะအဲ့ဒါကြောင့်ကျွန်တော်တို့ကသူရထားတွေပြဆိုပေးနေတယ်ဖြစ်တယ်။လက်ရှိအချိန်ကာလမှာအဝေးပြေးမိရထားလက်မှတ်ခတွေကိုမှောင်ခိုသမားတွေကပူရောင်းနေတယ်လို့အဝေးပြေးရထားစီခီးတဲ့တချို့ကပြောပါတယ်။လက်မှတ်ယူပါတယ်။လူလာယုံမှာလက်မှတ်ယူတယ်။လက်မှတ်ခုံနံပါတ်မရှိဘူးဆိုပြီးတော့ခဏနေပါဦးဆိုဆိုင်ခိုင်းတယ်။နောက်ကျတော့ခုံနံပါတ်နဲ့လက်ပန်းခုံနံပါတ်နဲ့ပေးတယ်။200အပူလက်ဖက်ရည်ဘူးကြောင်းတယ်။ကြောင်းတဲ့အတွက်ကြောင့်ဦးကိုတိုင်းဗျာရန်နှိမ့်ဝထုတ်ပေးပခဲ့ရပါတယ်။လက်မှတ်နှုံးတော့ထောင်ပဲကြပါဘူး။မြမမိထားအနေနဲ့လက်မှတ်မှောင်ခိုးရောင်းဝယ်တာတွေမရှိဖို့အတွက်အထူးအမြတ်ရထားတွေကိုဧပြီလ10ရက်နေ့ကစတင်ပြီးတိုးချဲ့ပြည့်စွဲပေးမှာပါ။ကျမစိုးစောပါရှင်။